အားလုံးကဟိုတက်တော့ဘတ်မှာတော်တော်များများနားလဲနားထောင်ကြတယ်ကြိုက်လဲကြိုက်ကြတယ်ဆိုတော့ကြားသိတဲ့အတွက်ကျွန်တော်ကတော့ဟိုပို့ပြီးတော့ဝမ်းသာရပါတယ်။ဝေးရရင်တန်ရလာဒီတစ်ချင်းကိုကျွန်တော်နားထောင်လိုက်တဲ့အချိန်မှာကြတော့စာသားကြတော့အရင်ခေတ်ကတစ်ချင်းစာသားစတိုင်မျိုးပုံစံလေးတွေလည်းပေါက်တယ်ကွာအကုန်လုံးနားလဲဆွဲလွယ်တယ်လို့လည်းကျွန်တော်ခံစားမိတယ်လေအဲ့လိုဆိုတော့အဲ့ရနေမှဒီလိုမျိ
ဒီတချင်းလေးရဲ့အမိကတော့ဒါအားလုံးလည်းအခုတည်တယ်လို့ပဲပေါ့တချင်းလေးကြားရင်ဆိုတော့အမိပေးထားတယ်ဒီကတော့မင်းစော်ထပ်ပေါ့နော်ဒီအသက်ပါဒီဒေးလေးကိုကကြတော့ဘယ်သူနဲ့စပြီးတော့ရင်းနှီးလဲဆိုတော့ဒီတချင်းလေးကိုကဒီဒေးလေးကိုကျွန်တော်ကကိုယ်စွဲပြရနေပြီးတော့မိတ်ဆက်ပေးတာပေါ့ အဲ့တော့အခုဒီတချင်းလေးကြားရင်ဆိုတဲ့တချင်းကိုကိုယ်စွဲပြရနေပြီးတော့ကျွန်တော်မိတ်ဆက်ပေးပြီးတော့ညီလေးနားထောင်ကြည့်ပါလားတဲ့မင်းနဲ့လည်းလိုက်မယ်လို့လည်းငါထင်လို့တဲ့ဟိုအစဉ်ပြေမယ်ဆိုရင်အိမ်မှာနားထောင်ကြည့်ပြီးမင်းစိုးကြည့်ပါတော့တဲ့ဆိုတော့အဲ့ဒါနဲ့ကျွန်တော်အဲ့ညီလေးဒီမိုဆိုထားတဲ့ဂီတာလေးနဲ့ပဲဆိုထားတာလေးကျွန်တော်နားထောင်ပြတယ်နားထောင်ပြရင်အဓိကကတော့ဘောနော်ဟ
ဒီနေ့လေးတချင်းစာသားလေးတွေကဘယ်လိုပြောမလဲဝင်းကားဖို့တုံးထားတာလေးတွေလည်းနည်းနည်းများတယ်အပြီးတော့နည်းနည်းလေးကဟိုအရန်ရိုးရှင်းနေဆိုတဲ့စာသားမျိုးမပါတဲ့တချင်းတွေကနည်းနည်းများတယ်ကွာအဲ့လိုဆိုတော့ဒီတချင်းကိုကျွန်တော်နားထောင်လိုက်တဲ့အချိန်မှာကျတော့စာသားကကျတော့ဟိုပြောရရင်ကျွန်တော်တို့အခုအရင်ဟိုဘယ်လိုပြောမလဲအရင်ခေတ်ကတချင်းစာသားစတိုင်မျိုးပုံစံလေးတွေလည်းပေါက်တယ်ကွာအဲကျွန်တော်အဲ့လ
ตลอดเลยเลยจนเนี่ยยูสดูဖြစ်တယ်လေခံစားရတယ်အဲ့ဒါကြောင့်မလို့ကျွန်တော်အဲ့ဒီချင်းလေးကိုယူပြတ်သွားတာပါအဲ့လိုနဲ့ဒီတချင်းလေးကအခုတော့ထွက်ရှိလာပြီပေါ့နော်အဓိကကတော့ဟိုပါပေါ့နော်ဒီတချင်းကိုထွက်ပြီးတော့တိတ်မကြဘူးတော်တော်များများဟိုကျွန်တော်ဟိုနည်းနည်းလေးကုတ်ရီအက်ရှင်လေးတွေပေးကြတာများတယ်ဗျ ပြီးတော့ဒီတချင်းကိုနည်းနည်းလေးသတိထားမိတာကြတော့ဟိုကျွန်တော်တမီးနဲ့ကျွန်တော်အဲ့လိုမျိုးအိမ်မှာအဲ့လိုမျိုးပေါ့နော်အဲ့အိမ်ချိန်မှာတော့တချင်းကကျွန်တော်ကဒီမှာလုတ်ပြီးသွားပြီမာစတာမေဇင်မာစတာတွေအားလုံးပြီးသွားပြီအဲ့ဒါမဲ့ဒီတိုင်းလေးပဲဟိုပေ့ချ်လည်းနည်းနည်းလေးအက်တစ်မဖြစ်တာကြာလို့ဆိုပြီးတော့ကျွန်တော်တမီးနဲ့အဲ့လိုတမီးကနောက်ကနေလာပြီးတော့ထိုင်ပြီးဆိုဖြစ်သွားတာပေါ့နော
latest video ထွက်လာတဲ့အချိန်မှာလဲစာသားလေးရောတချင်းကနဟို brother ပြောသလိုပေါ့တချင်းလေးကလည်းအရန်ကိုရိုးရှင်းရိုးရိုးရှင်းရှင်းလေးနဲ့ဆိုတော့အကုန်လုံးနားရဲဆွဲလွယ်တယ်လို့လဲကျွန်တော်ခံစားမိတယ်လေအဲ့လိုဆိုတော့အဲ့ရနေမှဒီလိုမျိုးကောင်းတဲ့ reaction လေးတွေရတော့ကျွန်တော်ဝမ်းသာပြီးပါတယ်ဟုတ်တကယ်လဲကျွန်တော်မျှော်လင့်တဲ့ target လေးကတော့အဲ့ဒီ music video လေးပေါ်မှာပဲကျွန်တော်မျှော်လင့်တာပေါ့နော်ဘာဖြစ်လို့လဲဆိုတော့မထွက်ခင်တော့ကတော့ဟိုဒါကကျွန်တော်တို့ဆိုတဲ့လူတွေမှာကြတော့လဲကိုယ့်အတ္တတစ်ခုရှိတယ်လေအတ္တဆိုတာဥမာတခြင်းကိုကိုကအရန်ကြိုက်နေပေမဲ့သူများကြိုက်တယ်မကြိုက်ဘူးဆိုတာမျိုးကျွန်တော်တို့ကမသိနိုင်ဘူးလေအဲ့တော့ကိုကအရန်ကြိုက်သွားပြီဆိုလို့ရှိရင်ကိုအတ္တကြီးတစ်ခုပဲကျွန်တော်တို့တွေးလိုက်မိပြီဆိုလို့ရှိရင်သူများကိုချပြဖို့အတွက်ကကြတော့ကျွန်တော်တို့သူများဘက်က reaction ကိုကျွန်တော်တို့ကမမြင်ဘူးကအရန်များသွားတယ်ဆိုတော့ကျွန်တော်အဲ့တော့အဲ့ဒီတခြင်း audio file ပဲပြီးနေစဉ်ကာလမှာတည်းကကျွန်တော်စဉ်းစားရအစတော့ lyrics video လောက်ပဲထွက်ပြီးတော့တော်ပြီပေါ့နော်ဟိုဒီလိုလေးပဲထပ်ထုတ်လိုက်မယ်လို့စဉ်းစားပေမဲ့မဟုတ်သေးဘူးလို့ကိုအရန်ကြိုက်ပြီးတော့ဒီလိုထွက်လိုက်တာမှန်ပေမဲ့ဟို music video နဲ့ပါတွဲပြီးတော့အားလုံးကိုပုံဖော်ပြလိုက်တယ်ဆိုလို့ရှိရင်အားလုံးပို့ပြီးတော့ကြည့်ကြတဲ့လူလည်းအများပဲပေါ့နော်စိတ်ဝင်စားတဲ့လူလည်းပို့ပြီးတော့များလိုက်မယ်လို့လည်းခံစားမိတဲ့အတွက်ကျွန်တော်ဒီအခုဒီ music video ထဲမှာတရုပ်ဆောင်ထားတဲ့ညီလေးဒီယန်နဲ့ညီမလေးစနိုးဂျီဗျူနဲ့ကိုတွဲဖက်ပြီးတော့ပေါ့နော်သူတို့ story line ပုံစံမျိုးလေးတစ်ခုနဲ့ကျွန်တော်ဒီလိုရိုက်ကူးပြသွားတာပါလူရေကြတဲ့ oh hang a go kwa super be me twat twat karaw le lo ma chi ba တကယ်တမ်းပြောရရင်အဲ့ lyrics video မထွက်ခင်တည်းကကျွန်တော် music video က edit set ပါညာပေါ့နော်ထားပါတော့အဲ့ဒါနဲ့ lyrics video track တည်းကရောတော်တော်များများကျွန်တော်ဟိုအဲ့လို reaction ပေးတဲ့အပြင်ဟို music video လည်းထွက်ကော
ถ้าพี่รอจันโอ้พี่ว่าใจอะไรบ้างเนาะโอ้จันโอ้ตั้งใจเจนี่เอาเดี๋ยวช่วงไม่สวยเดียวไม่ได้เชื่อติดต่อมาจันโอ้แม่น่าท้องใจเลยจะช่วยอะไรจันโอ้ใจเลยบ้านเปลี่ยนสูตรใจเลยลุยเลยสีเลยบ้านอะไรไม่เปลี่ยนจันโอ้ว่าจันโอ้เอ็มอ่านในรักกูจันโอ้ติดต่อลงมาไม่ต้องไม่ต้องเนี่ยลุยสูรจันโอ้นี่เนี่ยจันโอ้ไม่ตีอยู่บ้านเนาะไม่ตีหรอกอะไรไม่เปลี่ยนพี่รอลาพี่ว่าใจเลยลุยเร็วจันโอ้ไม่จีเลยเฉยมาก
ကျွန်တော်ကတော့ဟိုပို့ပြီးတော့ဝမ်းတာရပါလေ။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီလက်ရှိဒီလိုကယ်မှာကျတော့ဟိုဘယ်လိုပြောမလဲ။အသုံးပြုလို့ရတဲ့ဒီ ကျွန်တော်တော့ဟိုပါပေါ့လေဒီကျွန်တော်ထွက်ခဲ့သမျှပေါ့နော်အဲ့လိုဟိုတချင်းလေးတွေအဲ့အယ်ဘမ်တစ်ခွေရယ်ပြီးတော့အယ်ဘမ်တစ်ချက်ပြီးွားတော့နောက်ပိုင်းထွက်ဖြစ်တဲ့စင်ဂါဆောင်းတွေမှာအားလုံးထဲမှာတော့ဒီတချင်းလေးကဟိုရိုးရိုးရှင်းရှင်းလေးနဲ့ကျွန်တော်အတွက်ဒါဒီ 2020လောက်ခဲ့သမျှတချင်းလေးအကုန်လုံးကဒါကျွန်တော်ကိုယ်တိုင်ကရမ်းကြိုက်တဲ့တချင်းတွေဖြစ်တဲ့အတွက်ကြောင့်မို့လို့အခုဆိုလဲကျွန်တော်ဒီတချင်းလေးကြားရဲ့ဆိုတဲ့တချင်းမထွက်ခင်မှာဒါကိုရီးယားမှာတော့ပြန်ခဲ့တဲ့ တချင်းမျိုးလေးတွေလည်းရှီကောင်းရှိလိမ့်မယ်အဲ့ဒီတချင်းလေးတွေကိုလည်းကျွန်တော်ပြန်ပြီးတော့ဗောနော်ကျွန်တော်အနေနဲ့ဟိုရီအီမဂျင်းဗောအဲ့လိုမျိုးလေးကျွန်တော်ပြန်လုပ်ဖို့လည်းရှိပါတယ်ဟုတ်ဒီစီဇန်လေးကနေပြီးတော့ကျွန်တော်ထွက်ရှိထားတဲ့တချင်းလေးကြားရင်ဆိုတော့တချင်းလေးကိုနားဆင်ကြတယ်ပြီးတော့ဝေဖန်ပေးကြတယ်အားပေးကြတယ်တချင်းချစ်သူတွေအားလုံးကိုကျွန်တော်ဒီနေရာနေပြီးတော့ကျေးဇူးအများကြီ
ตั้วบ่าวเหมือนเดียอารมณ์เจตุเนี่ยจะมาเลย